တိဘက်ရဲ့လူမျိုးရေးကိုစုတောင်းတဲ့ဖရီတိဘက်ရုပ်ရှင်ပြပွဲကိုကျင်းပခဲ့ပါတယ်။ဒုတိယကျင်းပဖြစ်တဲ့ယခုတကြိမ်ရုပ်ရှင်ပြပွဲမှာတိဘက်လူမျိုးတွေရဲ့လက်ရှိပြဿနာတွေကိုလေးနက်စွာတင်ပြထားပါတယ်။လွန်ခဲ့တဲ့မတ်လ19နဲ့20ရက်နေ့ကစောသဲမွန်ဒဲရှင်းတုံမှာတည်ရှိတဲ့ပလင်ပိုရာမှာဒုတိယအကြိမ်ဖရီတိဘက်ရုပ်ရှင်ပြပွဲကိုပြသခဲ့ပါတယ်။တရုတ်ရဲ့လက်နက်ကင်ပိုချမှုကြောင့်အချုပ်အခြာအာဏာကိုလက်လွတ်ခဲ့ရတဲ့တိဘက်ရဲ့လွတ်လပ်ရေးကိုတောင်းဆိုရန်အတွက်ဖွင့်လှစ်ကျင်းပဖြစ်ခဲ့တဲ့ရုပ်ရှင်ပြပွဲဟာလွန်ခဲ့တဲ့နှစ်မှာလဲရုံပြည့်ရှံအားပေးခြင်းခံခဲ့ရသလိုယခုအချိန်မှာလည်းပဲတက်ရောက်သူများများပြခဲ့ပါတယ်။티베트특히기억남는것같아요어떤면에서제가사실은이게제가어렸을적에티베트를한번갔다온적이있었어요근데그때도티베트그문화가참인상깊었었는데그기억을되살려서사실티베트가처한현실과그감독제일교포가찍었는데그감독이느끼는민족과국가그리고그의전체성에관해서사실생각을해볼수있었던좋은기회가되었던것같아요요신뼈뼈야ကိုရီးယားလူမျိုးတွေသာမကရွှေပြောင်းသူတွေလည်းအများပြားတက်ရောက်ကြတာတိဘက်ရဲ့လူမျိုးရေးအတွက်အထူးတောင်းဆိုကြတဲ့အနေထားအောက်မှာကျင်းပခဲ့ပါတယ်။ဒီနေ့မှာတော့အိုင်တိဘက်တီယန်ဆိုတဲ့ခေါင်းစဉ်အောက်မှာတိဘက်လူမျိုးနဲ့တိဘက်လူမျိုးတို့ရဲ့ဘဝအကြောင်းကိုရည်ရွယ်ဖော်ပြဖန်တီးထားတဲ့ရုပ်ရှင်အတူအရှိစုစုပေါင်း36ကားကိုပြသခဲ့ပါတယ်။ပွဲတော်ကျင်းပသူများကရုပ်ရှင်ပြပွဲတွင်ပြသတဲ့ရုပ်ရှင်ကားအားလုံးဟာဒန်းတူညီတယ်ဆိုတဲ့အဓိပ္ပာယ်ကိုဖော်ပြဖို့အတွက်ဖွင့်ပွဲနဲ့ပိတ်ပွဲအတွက်ဆိုပြီးတည်ထောင်ရုပ်ရှင်ကားများရွေးချယ်ပြသထားခြင်းမရှိကြောင်းရှင်းပြပါတယ်။궁극적으로는그분들이그런그러니까티베트관련된생각에서그치지않고뭔가행동으로이끌어낼수있을만한어떤계기를마련해주고싶었어요그래서이제영화제를기획하게되었습니다요신뼈뼈고시즌내티베트룸묘예톡반디앞에란진가티베트의룰러예에뜻내연가부방노샤무시즌냐셀렛시즌다장뼈소라이바래